မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်၏နာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှကြိုဆိုပါရရှင်ရှုပ်စွာဖျားသခင်ရဲ့ကြည်တော်ကိုချီးမွမ်းပါれတန်ရှင်းသူတို့တီးခန့်ဆရာဆိုတဲ့ကောင်းစဉ်နဲ့ပြရိတ်ချံအခန်းကြီး14အငယ်12ကိုဆင်ခြင်သွားခြင်းပါれဘုရားသခင်၏ပညတ်တို့ကို၎င်းယေရှု၏ယုံကြည်ခြင်းကို၎င်းစောင့်ရှောက်သောတန်ရှင်းသူတို့သည်ဤအရာ၌တီးခန့်စရာအကြောင်းရှိ။တမန်တော်ယောဟန်မြင်ရတဲ့ယူပါယုံမှာသားရဲ့တစိတ်လက်မှတ်ကိုခံတဲ့သူတွေဟာဘုရားသခင်ရဲ့ဒေါသဖလားမှလောင်တဲ့အမျက်တော်စပြည့်ရည်စစ်ကြောင်းပြင်းစွာသောညင်ဆဲခြင်းကိုကဘာအဆက်ဆက်ခံရတာမျိုးမဖြစ်အောင်သားရဲ့တစိတ်လက်မှတ်ကိုမခံယူကြဖို့တိခန့်ခြင်းများနဲ့ခန္ဓာရည်ရှိရှိငင်းပယ်ကြဖို့ဖြစ်တယ်။ဘုရားသခင်ရဲ့ပြည့်ညတ်တော်ကိုတည်တဲ့ကျူးယုံကြည်သူတွေရောသခင်ယေရှုခရစ်တော်ကိုယုံကြည်တဲ့သူတွေကရောဆိုထားတာကသားရဲ့တစိတ်လက်မှတ်ကိုခံတဲ့အတွက်ဘုရားသခင်စီရင်လာမယ့်အကျိုးဆက်တွေကိုမခံစားရစေဖို့သားရဲ့တစိတ်လက်မှတ်ကိုတိခန့်ပြီးတော့မှရှောင်ရှားအသက်ရှင်ကြရမှာဖြစ်တယ်။တိမခံနိုင်ပဲပါသွားမိရင်တော့ခက်ခဲချမ်းတမ်းတဲ့အကျိုးဆက်ကိုရင်ဆိုင်ကြရမှာဖြစ်တဲ့အတွက်ရင်ဆိုင်နေရတဲ့လောကီလူအချက်အမျိုးမျိုးမှာစာတန်သားရဲ့နဲ့မိစ္ဆာပရောဖက်တို့ရဲ့ရှေ့မှာဒူးမထောက်မိစေဖို့မိမိကိုယ်ကိုစောင့်ထိန်ကြရမှာဖြစ်ပါတယ်။လောကီစုံစမ်းနောက်ဆက်မှုတိုင်းမှာဘုရားခင်ရဲ့လူမျိုးတွေစစ်စာရှိရှိအဆုံးတိုင်တည်ကြည်ကြဖို့လိုပါတယ်။သခင်ယေရှုခရစ်တော်ကိုယုံကြည်ကိုးစားပြီးတော့မှနှုတ်ကပတ်တော်မှာပါတဲ့ဘုရားခင်ပညတ်တော်တွေကိုနာခံခြင်းအပြင်ဘုရားသခင်ဂတိတော်တွေကိုရယူခံယူနိုင်ပါလေ။ဒါကြောင့်တီးခံနိုင်ဖို့ခံနိုင်ရရှိနိုင်ဖို့အတွက်လူဝဲချက်ကတော့ဘုရားသခင်ကိုယုံကြည်ခြင်းနဲ့အတူလုံးဝနာခံခြင်းပဲဖြစ်ပါလေ။ယုံကြည်သူတယောက်အနေနဲ့နေစဉ်တွေ့ကြုံနေရတဲ့စုံစမ်းနောက်ဆက်ခြင်းအသေးအမွှားလေးတွေကစပြီးတော့မှခံနိုင်ရရှိဖို့အတွက်ဘုရားခင်ကိုပဲယုံကြည်ကိုးစားပါ။ဘုရားသခင်ကိုနာခံဖို့ဘလောက်ပဲခက်ခဲနေပါစေအန္တရာယ်ဘလောက်ပဲရှိနေပါစေပြာခင်ကိုပဲနာခံဖို့ဖြစ်ပါလေ။ပြာဘက်မှာနေပရမသားရဲ့ကိုကူးခွေဖို့ညှင်းဆူတဲ့သူတွေဟာပြင်းပြင်းထန်ထန်နှိမ့်ဆက်ညှင်းပန်းခြင်းကိုခံကြရမှာတော့ဖြစ်တယ်။သားရဲ့အမတ်တစိတ်ကိုညှင်းပယ်တဲ့သူတွေဝိုင်းပယ်ခြင်းခံရမှာဖြစ်တော့ဗျာဒိတ်အခန်းကြီး73အငယ်15ကနေ16မှာဆိုရင်လူအသက်ရှင်နေထိုင်မှုအခြေခံလူအချက်တူကစပြောမှရောင်းဝယ်လို့မရခြင်းလေ။သားရဲ့တစိတ်ကိုမခံယူတဲ့အတွက်အသက်ခံရခြင်းမျိုးတွေတွေ့ကြုံနိုင်ရပါတယ်။ဒါကြောင့်နှိမ့်ဆက်ညှဉ်းပန်းမှုအမျိုးမျိုးကိုစိတ်ရှိတိခန့်ပြုမှခံရကြဖို့အားပေးထားခြင်းဖြစ်ပါတယ်။သူတို့ဟာဘုရားသခင်ကိုသာနာခံရမှာဖြစ်ပြီးတော့မှသခင်ယေရှုခရစ်တော်နဲ့ပတ်သက်ပြီးတော့မှကယ်တင်ခြင်းနဲ့အသက်ရှင်ခြင်းနဲ့ဆိုင်တဲ့ယုံကြည်ခြင်းတွေမယိမ်းမယိုင်ခိုင်မြဲနေဖို့ဖြစ်တယ်။ရှင်ပေသူဩဝါဒစာပရမတ်ဆောင်အခန်းကြီး1အငယ်ခွန်မှာဆိုရင်ယုံကြည်ခြင်းကိုစစ်ကြောစုံစမ်းခြင်းအရာဟာသာပြီးတော့မှမြတ်တဲ့အတွက်သခင်ယေရှုခရစ်တော်ပေါ်ထွန်းတော်မူတဲ့အခါမှာအချီးအမွမ်းဂုံတည်ရေဘုံအာနုဘောအတွက်ဖြစ်ဖို့အထူးထူးအပြားပြားသောစုံစမ်းနောက်ဆက်ခြင်းကိုခံရမယ့်အကြောင်းရှိလာမယ်ဆိုရင်အခုခဏခံရတဲ့အတွက်ဝမ်းနည်းရမှာဝမ်းနည်းနေရမှာဖြစ်ပြီးမှလည်းပဲဂျေဇုတော်ကိုထောက်ပြီးတော့မှတီးခံကြရမှာဖြစ်တယ်ဒီအရာနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ယုံကြည်သူတွေလည်းပဲအခုမြတ်မမြင်နေရတဲ့အရာအပေါ်မှာမူတည်ပြီးတော့မှဘုရားသခင်ကိုဆန့်ကျင်မိမဲ့အရာတွေကိုမလုံမိစေဖို့လိုပါတယ်။တွေ့ကြုံနေရတဲ့အခက်အခဲအတားအဆီးများကိုကြော်လွှားသွားနိုင်ဖို့ဘုရားသခင်တပါးရီကိုသာယုံကြည်ခြင်းနဲ့နှုတ်ကပတ်တော်ကိုလုံးလုံးနာခံကြဖို့သာဖြစ်တယ်။တီးခံနာခံနိုင်ဖို့ခွန်အားကတော့သူစာတီးခွန်အားကနည်းနေမှာမှန်ပြီမလဲပဲ။ဖိလိပ္ပိအခန်းကြီးအငယ်73မှာဆိုထားတဲ့အတိုင်းပဲအတူရှိတဲ့ခရစ်တော်ရဲ့ခွန်အားနဲ့တီးခံကြဖို့သာဖြစ်ပါလေ။ကိုရိန္သုဩဝါဒစာဒုတိယဆောင်အခန်းကြီး9အငယ်9နဲ့9မှာဆိုထားတဲ့အတိုင်းတန်ရှင်းသူတယောက်အနေနဲ့တီးခံခြင်းအားဖြင့်ဘုရားသခင်နှစ်သက်တဲ့သူများဖြစ်နိုင်ကြဖို့ဂျာနာဆင်ခြင်ခဲ့သူအားလုံးပေါ်မှာဘုရားသခင်အသက်တပံကောင်းချီးပေးပါစေ။အာမင်။ဤခွန်အားသင့်နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်လိုးစွာအပ်ပါသည်